Jiva miva kho ananda bhikkhu amanati gritava kamatinya amanati gritava manodatinya rinya tinya padesa manati kroti ikatam ananda jiva ananda eva miva kho i upama atutale bhikkhu yoga vasaraya dhoti Kama tinya yahudo amatinya ko amanati kritawa nalong matwe muye Manauda tinya luhudo amatinya ko amanati kritawa nalong matwe muye Rinya tinya dahudo amatinya ko patisa aswa piwe Ikadan takudi do dahudo amatinya ko manati kroti nalong tuen yue nebe i Yahuda amatinya ko le nalong matwe mu Luda hudo amatinya ko le nalong matwe mene Do hudo takudi do amatinya ko da liye nalong tuen miro ni thai ne Ba pyo ra le lo miro Yahan do taba ka Tiya bhavana daga let dwe jin jan jok ko pwa mya athok do mu me so yin ဘုရားရှင်နှစ်ချိုက်တော်မူတဲ့နေ့စနစ်ကတော်တဲ့တောင်နဲ့သွားပြီးတော့တပါးဒီစနစ်တကျကြည်ကြံကြုတ်ကိုပွားများအထုတ်ခြင်းကိုပဲဘုရားရှင်ကပို့ပြီးနှစ်ချိုက်တော်မူပါတယ်။အဲဒီလိုနှစ်ချိုက်တော်မူတဲ့ထုံးရှိတဲ့အတွက်ကြောင့်ဒီနေရာမှာလည်းယဟန်တော်ကတော်တဲ့ကိုသွားပြီးတော်အတွင်းမှာတပါးဒီသတင်းသုံးလိုက်တဲ့အချိန်ခါမှာYahuda amatinya ko sitte ka nene lima nalong matumi on tu ka chusare Luhuda amatinya di ko le nalong matumi po ya atwat chusare Tiya athuk de pukkul ma Takeda nibbang ko silu tha de siddha abhi awa shi ni me so yin Mimi ye ya ywa ko khana khana tari ya ni me Mimi ye Indu inda so de luda di ko khana khana tariya ni me so yin bende do daga ji de tiya tut mu shi nai ba ma la mashi nai bu no tiya bhavana ko takae let dwe jin jan jok ko pwa mya athok do me pukkul ka mimi ywa ko nene le ma nalong matwe mi pho tani pyo yin do ywa ko nene le ma tari maya pho lo at de Mimu indu inda asa shi de luda di ko le nene le ma tari maya pho nene le ma nalong matwe mi pho lo at pare Luhudo amatinya ma mimi ye sitte asin ma sitte thong pi do pyin shin ne ya me Yahudo amatinya ma le mimi ye sitte asin ma kin shin pi ne ya me Adi lo amatinya le de kin shin pi do ba ko da nalong twin thare lo me do Rinya tinya padesa manati kroti ekatam Rinya tinya dahudo amatinya ko padesa aswa piwe Ekatam takhudi do dahudo amatinya ko manati kroti nalong twin hlayo nebe i Dahudo amatinya takhudi ko ba nalong twin mi do ni de Belo nalong twin thare lo me do Ida rinya ayaro kho ayam babaro ayam nilo ba do hana tando Daga do upe Daga ro Tipe me daga ro Dao me daga ro Anyo yong ni phim main ni de do ji be Lo di lo be nalong twin pi do ni thai ne Do so de amatinya li takku be tu tanda ma shi de Yahuda amatinya lu so de amatinya ri tu tanda ma kin pyauk twa bi no kin pyauk twa de achain kha ja do di lo nalong twin mu ko bhuya shin ka be lo set ho le Tata rinya tinya ya siddha bhakkhandati patidati tandetati adi moksati Tata thoyahan a rinya tinya ya dahudo amatinya nai siddhan siddhati Tata thoyahan do i siddhan siddhati bhakkhandati pye win yue ne be i Tata thoyan do i siddhan siddhati rinya tinya ya dahudo amatinya nai bhakkhandati pye win yue ne be i Patidati jilin yue ne be i tandetati kaung swa di ne be i Adi moksati lulu tawin yue ne be i Do so de amatinya ma be sika pye win twa de
တောဆိုတဲ့အမှတ်တင်ညာပါပဲစိတ်တည်ကကြည်လင်နေတယ်တောဆိုတဲ့ဒီအမှတ်တင်ညာပါပဲစိတ်ကကောင်းစွာတည်နေတယ်တောဆိုတဲ့ဒီအမှတ်တင်ညာတဲ့မှာပဲလွတ်လွတ်ကျွတ်ကျွတ်ကြီးစိတ်ကပြေဝင်နေတယ်တရားအထုတ်ပြီဆိုရင်ဒီလိုစိတ်ထားလေးတွေရှိဖို့မလိုဘူးလားတပည့်တော်ကခဏလေးကိစ္စရှိလို့ပါဗျာပြန်သွားလိုက်အောင်မယ်ဒီလိုပုံစံမျိုးနဲ့ဆိုရင်ရပါမလားမရဘူးနော်ဒီတောဆိုတဲ့အမှတ်တင်ညာထဲမှာစိတ်ဓာတ်တွေကနစ်မြုပ်ပြီးနေပြီဒါပေမဲ့ဒီလောက်နဲ့ကိစ္စပြီးရောလားဆိုတော့မဟုတ်သေးဘူးသောဧဝံပဇာနာတိယေအတုတရထာကမ္မတင်ညာပဋိစ္စဒေဒနာတန္တိယေအတုတရထာမနုဿတင်ညာပဋိစ္စဒေဒနာတန္တိသောထိုယဟန်တော်သည်ဧဝံဤသို့ပဇာနာတိကွယ်ကွယ်ပြပြသိ၏သူရဲ့စိတ်အစဉ်ကိုသူကကြကြနနသိနေတယ်ဘယ်လိုသိလဲကမ္မတင်ညာရွာဟုသောအမှတ်တင်ညာကိုပဋိစ္စအစွဲပြု၍ယေတရထအကျင့်ပူပန်မှုတို့သည်အတုထင်ရှားရှိ၍နေကုန်လေရာ၏ဣဒဤတောဟုသောအမှတ်တင်ညာ၌တေတရထထိုပူပန်မှုတို့သည်နတန်တိမရှိကြလေကုန်ရွာနဲ့ပတ်သက်ပြီးစိတ်မအေးဖြစ်နေတယ်မိမိရဲ့ရရွာအရေးအခင်းတွေနဲ့ပတ်သက်လို့စိတ်ထဲမှာကြောက်ကြမှုပူပန်မှုလေးတွေရှိတယ်အဲဒီလိုပူပန်မှုမျိုးတို့သည်တောဆိုတဲ့အမှတ်တင်ညာတစ်ခုဒီမှာဘာဝနာစိတ်ကလေးကိုညီဝတ်စွာကပ်ပြီးဒီနေ့အောင်ကြိုးစားလိုက်တဲ့အခါမှာဒီပူပန်မှုတွေရှိအောင်မလားမရှိတော့ဘူးနော်မနုဿတင်ညာလူဟုသောအမှတ်တင်ညာကိုပဋိစ္စအစွဲပြု၍ယေတရထအကျင့်ပူပန်မှုတို့သည်အတုထင်ရှားရှိ၍နေကုန်လေရာ၏ဣဒဤတောဟုသောအမှတ်တင်ညာ၌တေတရထထိုပူပန်မှုတို့သည်နတန်တိထင်ရှားမရှိကြလေကုန်မိမိရဲ့အိမ်သူအိမ်သားလူအများလို့ခေါ်ဆိုအပ်တဲ့သားအတွက်ပူပန်မှုသမီးအတွက်ပူပန်မှုအဖိုးကြီးအတွက်ပူပန်မှုအဖွားကြီးအတွက်ပူပန်မှုအစရှိတဲ့ဒီပူပန်မှုတွေလည်းတောဆိုတဲ့အမှတ်တင်ညာထဲမှာရှိအောင်မလားမရှိတော့တောဆိုတဲ့အမှတ်တင်ညာထဲမှာစိတ်ဓာတ်တွေကနစ်မြုပ်ပြီးသက်ဝင်နေပြီဆိုရင်ထိုနစ်မြုပ်ပြီးသက်ဝင်နေတဲ့အချိန်အခါမျိုးမှာမိမိရဲ့အိမ်သူအိမ်သားတွေနိစ္စရလူသားတွေကိုအကြောင်းပြုပြီးဖြစ်ပေါ်ရမယ်ပူပန်မှုတွေထင်ရှားရှိအောင်မလားမရှိတော့ဘူးပူပန်မှုတွေငြိမ့်အေးနေတယ်ပူပန်မှုဖြစ်ရခြင်းကဘာကြောင့်လဲရွာအတွက်ပူပန်ရခြင်းဒီရွာဆိုတဲ့အမှတ်တင်ညာထင်ရှားရှိနေလို့ပူပန်ရတယ်ရွာကိုတရိယာနေလို့ပူပန်ရတယ်လူသားတွေအတွက်အိမ်သူအိမ်သားတွေအတွက်ပူပန်ရခြင်းဒီအိမ်သူအိမ်သားတွေဆိုတဲ့အမှတ်တင်ညာတွေထင်ရှားရှိနေလို့ပူပန်ရတယ်အိမ်ကိုလည်းတတိမရဘူးရွာကိုလည်းတတိမရဘူးဆိုရင်ရွာကိုအကြောင်းပြုပြီးဖြစ်ပေါ်လာမဲ့ပူပန်မှုအိမ်ကိုအကြောင်းပြုပြီးဖြစ်ပေါ်လာမဲ့ပူပန်မှုတွေရှိရောမလားမရှိတော့ဘူးတက္ကကြီးတွေဒုမကြီးတွေတရားအထုတ်ရင်မိမိအိမ်ကိုမိမိရဲ့ရရွာကိုမေ့နိုင်တော့မေ့ထားဖို့တော့မလိုဘူးလားဘယ်ပုံဘယ်ဘက်ဘယ်နည်းလမ်းအဖြစ်မေ့ရမလဲလို့မေးတော့တိုးဆိုတဲ့အမှတ်တင်ညာထဲမှာမိမိရဲ့စိတ်ကိုညီဝစွာကပ်ပြီးတည်နေအောင်လွတ်လွတ်သက်ဝင်နေအောင်ကြိုးစားရမယ်ဒါကတော့ပထမစဉ်အနေနဲ့အခြေခံမြတ်စွာဘုရားကဟောကြားတာပါနော်ခုတက္ကကြီးတွေတရားအထုတ်နေတဲ့နေရာကတော့မဟုတ်တော့ကြောင်းဖြစ်နေတော့ကြောင်းဆိုတဲ့အမှတ်တင်ညာထဲမှာမိမိရဲ့ဘာဝနာစိတ်ကလေးကိုညီဝစွာကပ်ပြီးတည်နေအောင်ကြိုးစားဖို့တော့မလိုဘူးလားလိုအပ်နေတယ်ဒီလောက်နဲ့တော့ကိစ္စပြီးတယ်လို့မဆိုလိုပါဘူးနော်ရှင်းတုန်းကမထေရကြီးတွေတရားဆွေးနွေးကြတဲ့အချိန်ခါမှာဝါတွင်3လကာလပတ်လုံးအရှင်ဘုရားရဲ့စိတ်အစဉ်ကိုဘယ်မှာထားပါသလဲလို့တပည့်ကမေးလိုက်တော့တပည့်ကတော့တပည့်တော်ရဲ့စိတ်အစဉ်တွေကိုဒီကျောင်းဝင်းရဲ့ပြင်ဘက်မထွက်အောင်အမြဲတမ်းဟန်တထားတယ်ကျောင်းဝင်းရဲ့အပြင်ဘက်ကိုစိတ်တက်ထွက်ခွာခွင့်ဘယ်တော့မှမပေးဘူးဆိုပြီးတပည့်ကပြန်လျှောက်ထားတယ်အဲဒီလိုလျှောက်ထားတဲ့အချိန်ကမှမေးတဲ့ဆရာတော်ကိုဖြေတဲ့ဆရာတော်ကတဖန်ပြန်ပြီးတော့လည်းမေးပြန်တယ်အရှင်ဘုရားကစိတ်ကိုဘယ်မှာထားလဲတပည့်တော်ကတော့တပည့်တော်ခန္ဓာအိမ်ထဲကလွတ်၍စိတ်ကိုအပြင်ဘက်ထွက်ခွင့်ဘယ်တော့မှမပေးဘူးတရားအထုတ်ပြီးဆိုရင်ဒီလိုစိတ်ထားလေးတွေရှိဖို့တော့မလိုဘူးလားလိုအပ်နေတယ်ဟိုတရိယလိုက်ဒီတရိယလိုက်ဟိုလူတရိယလိုက်ဒီလူတရိယလိုက်ဆိုရင်တော့မိမိရဲ့တရားဘာဝနာမှာအနှောက်အယှက်တွေများစွာမဖြစ်နိုင်ဘူးလားဒီတော့မိမိရဲ့ဘာဝနာစိတ်အစဉ်မှာရွာဆိုတဲ့အမှတ်တင်ညာမှစိတ်သုံးနေတဲ့သုံးညသဘောထင်ရှားရှိရ
Inu inda lu amyalu mata nide mat dinya mat saitong nide dunya tabole tension siyame di naku lu anebi. Ailo tension siboya atwet di niya di tawdan ma ro bhaya shin ka do so de mat dinya le ko nalong twin pho hot thar no. Di ro ywa so de amat dinya ko aswa pyu pi ro pu ban mu lu so de amat dinya ko aswa pyu pi pu ban mu de ha di do so de amat dinya de ma sit tat de ka that when name you did it, a chain come at Tinsha Shiomla, Mashiro. Tabimelo, Bada, she needed a mirror, no? Adi Siwaya Derata, Mada Yedida Arena Dina, Badisa, Egada Yedida Arena Dina, Agenda Hudo Madinago, Badisa, Azwabi, Egada, the Kudi, the Buba, Mudi Ati, Ayan Dradamada, Ayan Ewa Dradamada, eat the Kudi, the Buba, Jin, the body of Yadidali, Ati, Tinsashi, and Nebe. Pali that Janrelo Miro. Yasure Amadinjago, as well you people Layade, Buba Hula Duma, Mashibu. Anyway, the Luamia Azashi, Ludarigo, as well you be Luda, so that Amadinjago, as well you people Layade, Buba Huri, Ledudana, Mashibu. Tabimelo. Dohu the Amadinjago as well you meet up people Layade, the Kudido Buba who live at Dudana Machine. No? Dido, eat the Kudido Buba Mule Shinire at Bejo, Balogale. Lord Donya Midan Dinyaga Dangama Dinyayadi Basanadi. Donya Midan Dinyaga Damano Dinyayadi Basanadi. Toto Handodi Idan Dinyaga Idohu the Madinyadiga. Gama dinya ya yuahudo ahmad dinya ahmad donyan saitong leye si idi ido bazana di gokwe pya pya di idan dinya gada ido hudo ahmad dinya diga manauda dinya ya luhudo ahmad dinya ahmad donyan saitong leye si idi ido bazana di gokwe pya pya di do sure ahmad dinya re ma sita klin nimyo dawe ni de achin khama Di dosu de amat dinyama, di dosu de amat dinyadi, yahudo amat dinyama le saitong nire, luhudo amat dinyama le saitong nire, lo di lo duka gogo pya pya di. Nodaku bhati dedre, ati sevida adonya dan yadida arinya dinya padesa ekadandi. Yadida arinya dinya ajento hudo amat dinyago padesa swabiwe. Egada the Kuni the Buba Mudi Atisi Idan Sewa Adonya Dan I the Kuni the Masin Donet the body Adidale Atisi Sashibe Dozo de Madinya Yadida Arina Dinya Agenda Huda Madinya Gobadisa Swabi Egada the Kuni the Dohuda Madinya di Atisi Idan Siwa Adonya Dan I the Kudi the Dohuda Madinya di Dali Ati Tinsashi Nebe Dohuda Madinya Lego as well you people like that the Kudi the Madinya Lidali Tinsashi Nidelu Dilade at Bafidle India he got that Hodi Dina Dandonya Damanu Badadi Yambana Dada what they da Hodi Dandanda Mida Ati di Basanadi Indi idol saye datan to dahudo amadinya nai ya ajin buba hudi yena ajin ajong dia jaw na hodi tinsha ma phit be dan to buba hudi dina to ajong dia jaw thong nyan kin sei thong lyan si idi ido tamnu patati kaung swa aphama thatta shu bwa ywe ne be I datan to dahudo amadinya nai Yambana Ajin Buba Hudiga Awadi Tanjunjan Laya Sidadi Hadi Fi Bandan Tinsashi Danto Buba Mugo Ida Ibuba Hudi Ati Ati Tinsashi Huye Bazanadi Gwagabjabjati Dozore Madinya Dugo Duga Biambi Sansi Gilade Chinkama Didozore Madinya Demai Yahudo Amadinjago Aswabu Pibola de Bubamu Luda Hudo Amadinjago Aswabu Pibola de Bubamu de Garo Mashiro Bafilo le Nalo Madwelo no Nalo Madwene di Hudo a John Job Dilo Bubamu de Garo Mashibu
ဒီပူပန်မှုတွေမှဒီတောဆိုတဲ့အမှတ်သိညာမှာစိတ်သုံးနေတယ်လို့သူကကောင်းစွာရှုလို့မြင်တယ်ဒါပေမဲ့လို့ကျွင်းကြံနေသေးတဲ့ပူပန်မှုလေးတစ်ခုကတော့ဘာလဲလို့မေးတော့တောဆိုတဲ့အမှတ်သိညာကိုအစွဲပြုပြီးဖြစ်ပေါ်လာတဲ့ပူပန်မှုလေးတစ်ခုကတော့ထင်ရှားရှိနေတယ်လို့သူကောကပြပြသိတယ်ဆိုလိုရင်းကတော့မရှိတာကိုလည်းမရှိဘူးလို့ထင်ရှားရှားသိဖို့လိုတယ်တရားအထုတ်တဲ့ပုဂ္ဂိုလ်ကနော်ထင်ရှားရှိနေတာကိုလည်းရှိတယ်လို့တော့ကိုယ်ကပြပြသိဖို့မလိုဘူးလားလိုအပ်တယ်ဓမ္မအတန်နဲ့သူကပဲနိုင်မယ်ရှိနေပါလေနဲ့မရှိဘူးလို့ယူဆခဲ့မယ်ဆိုရင်မရှိဘဲနဲ့ရှိတယ်လို့ယူဆခဲ့မယ်ဆိုရင်ပယ်ရှားဖို့ရအတွက်မခက်ခဲဘူးလားခက်ခဲနေပြီတဲ့နော်ဒါကြောင့်ဧဝံပိတတောအနန္တယထာဘုဇအဝိပန္လထပရိသုဒ္ဓသုံးညတဝက္ကန္တိဘဝတိအာနန္ဒညီဘောအာနန္ဒဧဝံပိဤသို့လည်းပဲအတ္တထိုယဟန်တော်အားယထာဘုဇဟုံမှန်တိုင်းသောအဝိပန္လထမဖုံးမပြန်သောပရိသုဒ္ဓတန်ရှင်းစင်ကြဲသောဧတသုံးညတဝက္ကန္တိဤသုံးညတစိတ်သုံးမှုရဲ့ဖြစ်ပေါ်ခြင်းသည်ဘဝတိထင်ရှားဖြစ်ပေါ်၍လာပေ၏တောဆိုတဲ့အမှတ်တင်ညာကိုနှလုံးသွင်းနိုင်တဲ့အတွက်ဒီယဟန်တော်ရဲ့တန်တာမှာဟုတ်တိုင်းမှန်စွာသောမပေါက်မပြန်မှန်နေတဲ့စင်ကြယ်တဲ့သုံးညတသဘောတစ်ခုထင်ရှားဖြစ်ပေါ်လာတယ်။ဘာသုံးညတလဲ။ရွာဟုသောအမှတ်တင်ညာမှစိတ်သုံးနေတဲ့သုံးညတသဘောလူသားလို့ဆိုအပ်တဲ့အမှတ်တင်ညာမှစိတ်သုံးနေတဲ့သုံးညတသဘောတစ်ခုသူ့တန်တာမှာထင်ရှားဖြစ်ပေါ်လာပြီတဲ့။တောဆိုတဲ့အမှတ်တင်ညာလေးကတော့ထင်ရှားမရှိသေးဘူးလားရှိနေသေးတယ်နော်ကဲဒီသုံးညတသဘောလောက်နဲ့ရက်နေမယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်သာသနာတော်မှာကျင့်တဲ့တဲ့အကျိုးတရားတွေပြည့်စုံပြီလားလို့ဒီလိုတော့မေးเสียရှိတယ်နော်မပြီးသေးပါဘူးဒါကအခြေခံအကြောင်းရင်းလေးတစ်ခုမျှတာဖြစ်ပါတယ်ဒီတော့တောဆိုတဲ့အမှတ်တင်ညာလေးရှိဖို့တောထဲမှာနေနိုင်ဖို့ဆိုတာကိုစိတ်ဓာတ်ကလေးမွေးမြူပေးဖို့တော့မလိုဘူးလားလိုအပ်နေတယ်ဘာကြောင့်မြတ်စွာဘုရားကရွာတွေမြို့တွေကိုယွန်ရှာဆက်ဆုံနေတဲ့စိတ်ဓာတ်ရှိရတယ်လေလို့တော့မေးเสียရှိတယ်တက္ကကြီးတွေလက်တွေ့တရားအထုတ်နေတော့နားလည်လိမ့်မယ်လို့တော့ဘုန်းကြီးထင်ပါတယ်နော်မဆိုးဘူးလားဘုန်းကြီးကအတန်းချက်စက်တီးဖွင့်လိုက်ဒီကကိုကြီးနဲ့အော်လိုက်ဟိုကအော်လိုက်ဒီကအိုးတဲ့ကားတွေကလာလိုက်မဆိုးဘူးလားဆိုနေစိတ်သုံးမှုသုံးညတသဘာဝတွေကိုလိုလားတောင့်တနေတဲ့ပုဂ္ဂိုလ်အဖို့ဒီအတန်ဒီကမ္မထံဘာဝနာကိုပွားများအထုတ်တဲ့ပုဂ္ဂိုလ်အဖို့ကြီးစွာသောအနှောက်အယှက်မဖြစ်ဘူးလားဖြစ်နေတယ်တတ္တကန္တကတ္ထဇာနတဇမ္မာအကြီးဆုံးသောအန္တရာယ်ကတော့အတန်ဖြစ်ပါတယ်ကန္တကဆုညောင်းခလုတ်တွေဖြစ်တယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားဟောထားတယ်နော်ဒါကြောင့်တော်ရဲရောက်သွားရင်တော့ဒီဆုညောင်းခလုတ်တွေရဲ့နှောက်ရက်တဲ့ဓာန်ချက်ကတော့ဝေးမသွားဘူးလားဝေးသွားပြီအဲ့ဒါတော့ဝေးယုံနဲ့ကောကိစ္စပြီးမလားဆိုတော့မပြီးသေးဘူးနော်မြတ်စွာဘုရားဗာဆက်ဟောလဲပုဏ္ဏသပရံအနန္တဘိက္ခုအမနာတိဂရိတဝမနုဿတင်ညာအမနာတိဂရိတဝအရိညတင်ညာပထဝီတင်ညာပဋိသမနတိကရောတိဧကတံအနန္တညီဝအနန္တပုဏ္ဏသပရဏုတ္တမျိုးတော်ကဘိက္ခုယောဂဝဆရာယဟန်တော်သည်မနုဿတင်ညာလူသားဟုသောအမှတ်တင်ညာကိုအမနာတိဂရိတဝနှလုံးမသွင်းမှု၍အရိညာတင်ညာတော်ဟုသောအမှတ်တင်ညာကိုလည်းပဲအမနာတိဂရိတဝနှလုံးမသွင်းတော်မူ၍ပထဝီတင်ညာပထဝီဟုသောအမှတ်တင်ညာကိုပရိစ္ဆာအစွဲပြု၍ဧကတတခုတည်းသောပထဝီဟုသောအမှတ်တင်ညာကိုမနတိကရောတိနှလုံးသွင်း၍နေပေ၏တော်ဆိုတဲ့ရွာဆိုတဲ့အမှတ်တင်ညာလည်းနှလုံးမသွင်းဘူးလူသားဆိုတဲ့အမှတ်တင်ညာလည်းနှလုံးမသွင်းတော့ဘူးနောက်တစ်ဆင့်တက်လိုက်တော့တော်ဆိုတဲ့အမှတ်တင်ညာကိုလည်းသူကနှလုံးမသွင်းတော့ဘူးနှလုံးသွင်းမှုကိုသူကရှစ်တစ်ဆင့်တက်ပြီးပြောင်းလဲပေးလိုက်တယ်စိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးနေတာပဲနော်ဘာကိုသူကနှလုံးသွင်းလဲပထဝီတင်ညာပဋိစ္စမနတိကရောတိဧကတံပထဝီတင်ညာပထဝီဟုသောအမှတ်တင်ညာကိုပဋိစ္စဆွဲပြ၍ဧကတတခုတည်းသောပထဝီဟုသောအမှတ်တင်ညာကိုမနတိကရောတိနှလုံးသွင်းရှုပွားလျက်နေပေ၏ပထဝီတဲ့နော်ဘုန်းကြီးတို့ပထဝီမှာ2မျိုးရှိပါတယ်ဓာတ်ကြီးလေးထဲမှာဓာတ်ကြီးလေးပါးထဲမှာပါဝင်နေတဲ့ပထဝီဓာတ်လည်းရှိတယ်ကတိုင်း10ပါးထဲမှာပါဝင်နေတဲ့ပထဝီကတိုင်းလည်းရှိတယ်
ဒီနေရာမှာတော့ဘုရားရှင်ကပထဝီကတိုင်းကိုရည်ညွှန်းပြီးဟောနေပါတယ်မြေဆိုတဲ့အမှတ်တင်ညာလေးတစ်ခုကိုပဲနှလုံးသွင်းတော့တယ်တဲ့နော်ဘာကြောင့်တလဲလို့မေးတော့နော်ဘုရားရှင်ကဒီနေရာမှာမညာတည်းရဲ့စိတ်သုံးမှုသဘာဝတွေကိုတစ်ဆင့်တက်ပြီးတော့ဟောသွားခြင်းနဲ့ဟောသွားခြင်းနဲ့အတွက်ဂါမတင်ညာကိုဒီနေရာကျတော့ထည့်ပြီးမဟောတော့ဘူးနော်မနုဿတင်ညာကိုပဲထည့်ပြီးတော့မြတ်စွာဘုရားဟောလိုက်တယ်လူသားဆိုတဲ့အမှတ်တင်ညာကိုဂါမတင်ညာရွာဆိုတဲ့အမှတ်တင်ညာဖြင့်သူကပြောင်းလဲပေးလိုက်တယ်ရွာဆိုတဲ့အမှတ်တင်ညာကိုလူသားဆိုတဲ့အမှတ်တင်ညာဖြင့်သူကပြောင်းလဲပေးလိုက်တယ်တခါလူသားဆိုတဲ့အမှတ်တင်ညာကိုလည်းတောဆိုတဲ့အမှတ်တင်ညာနဲ့တစ်ဆင့်တက်ပြီးပြောင်းပေးလိုက်တယ်တခါတောဆိုတဲ့အမှတ်တင်ညာကိုလည်းအရိညတင်ညာကိုလည်းပထဝီဆိုတဲ့မြေကတိုင်းကိုပွားများအထုတ်ခြင်းဖြင့်ပထဝီဆိုတဲ့အမှတ်တင်ညာဖြင့်ပြောင်းပေးလိုက်တယ်တင်ညာလေးတွေကိုတစ်ဆင့်ပြီးတစ်ဆင့်သူကဘုရားရှင်ကပြောင်းပြီးဟောပေးသွားမှာဖြစ်တယ်အလားတူပဲပထဝီဆိုတဲ့အမှတ်တင်ညာကိုလည်းပဲအာဂါတနိဇာယရဏတင်ညာလို့ခေါ်ဆိုအပ်တဲ့အာဂါတကိုနှလုံးသွင်းပြီးဖြစ်ပေါ်လာတဲ့အာဂါတနိဇာယရဏတင်ညာဖြင့်ပြောင်းပေးခြင်းနဲ့အာဂါတနိဇာယရဏတင်ညာကိုလည်းဝိညာဏိဇာယရဏတင်ညာဖြင့်ဝိညာဏိဇာယရဏတင်ညာကိုလည်းအာဂိဉ္စညာယရဏတင်ညာဖြင့်အာဂိဉ္စညာယရဏတင်ညာကိုလည်းနိဝတင်ညာနဲ့တင်ညာယရဏတင်ညာဖြင့်ပြောင်းလဲပေးခြင်းနဲ့စိတ်ဆန္ဒတဘုရားမှာရှိတယ်နော်တခါဒီနိဝတင်ညာနဲ့တင်ညာယရဏတင်ညာကိုလည်းပဲဝိပဿနာတင်ညာနဲ့ပြောင်းပေးတော့မယ်ဝိပဿနာတင်ညာကိုလည်းအစဉ်အတိုင်းတစ်စင်ပြီးတစ်စင်ပေါ်လိုက်တဲ့အခါမှာအစ္ဆဒအစ္ဆန္ဒသုံးညတလို့ခေါ်ဆိုအပ်တဲ့အစ္ဆန္ဒသုံးညတတင်ညာဖြင့်ပြုပြင်ပြောင်းလဲပေးခြင်းနဲ့အဲ့ဒီလိုအစစ်စစ်ဒေသနာတော်ကိုဟောသွားခြင်းတဲ့အတွက်ဘုရားရှင်ကဒီနေရာမှာရွာဟုသောအမှတ်တင်ညာကိုထက်မဟောတော့ဘူးတဖြည်းဖြည်းတင်ညာလေးတွေကိုတစ်စင်ပြီးတစ်စင်ပြောင်းဟောတော့မယ်နော်ခေါင်းဆုံးမြတ်စွာဘုရားကဒီနေရာမှာရွာဟုသောအမှတ်တင်ညာကိုနှလုံးမသွင်းဘူးလူသားဟုသောအမှတ်တင်ညာကိုလည်းနှလုံးမသွင်းတော့ဘူးဘာကိုနှလုံးသွင်းလဲတောဟုသောအမှတ်တင်ညာကိုနှလုံးသွင်းတယ်အဲဒီလိုတောဟုသောအမှတ်တင်ညာကိုနှလုံးသွင်းရကနေပြီးတော့နောက်တစ်ဆင့်တက်ပြီးတော့ဘာနှလုံးသွင်းခိုင်းလဲပထဝီဆိုတဲ့အမှတ်တင်ညာကိုနှလုံးသွင်းခိုင်းပြီတခုတည်းသောအမှတ်တင်ညာကိုဘုရားရှင်ကနှိမ့်ချိုက်တယ်နော်အာယုံအမျိုးမျိုးတွေနောက်ကိုလိုက်နေမယ်ဆိုလို့ရှိရင်တော့တမာတိကဖြစ်ဖို့ရန်တော်တော်ခက်ခဲတယ်ဒါကြောင့်ဘုရားရှင်ကတခုတည်းသောအမှတ်တင်ညာရှိမှုကိုရှင်းဥစွာသင်ပေးနေတယ်သင်ပေးလိုက်တဲ့အချိန်ခါမှာတောဟုသောအမှတ်တင်ညာကိုနှလုံးမသွင်းဘဲနဲ့ပထဝီဟုသောအမှတ်တင်ညာကိုသာလျှင်ဘာကြောင့်နှလုံးသွင်းခိုင်းရတယ်လဲလို့မေးเสียတော့ရှိတယ်နော်အကြောင်းကတော့အရိညာတင်ညာယောဝိပါဒနာဝိသေသနာတိကမဏတောအရိညာတင်ညာတောဆိုတဲ့အမှတ်တင်ညာကိုနှလုံးသွင်းခဲ့မယ်ဆိုရင်ဒီတောဆိုတဲ့အမှတ်တင်ညာကဝိသေသခေါ်တဲ့ဇန်တရားတွေဝိပဿနာဉာဏ်တွေမဉဏ်ဘုံဉာဏ်တွေဆိုတဲ့တရားသူတရားမြတ်တွေကိုရရှိဖို့ရန်အတွက်မစွမ်းနိုင်ဘူးတဲ့နော်အဲဒီတော့ပုံစံလေးဥပမာတစ်ခုအနေနဲ့ပြောမယ်ဆိုရင်လေပင်ရှင်တူကမိမိလေတော်ရှိရာအရက်ကိုသွားပြီးတော့လှမ်းကြည့်လိုက်တယ်။အော်ဒီနေရာမှာစဘာတွေစိုက်ပြုတ်လိုက်မယ်ဆိုလို့ရှိရင်တော့ဒီလိုအသီးတွေရမှာပဲလို့မျှော်လင့်ပြီးတော့စိတ်ထဲကနေဒီစဘာတွေငါစိုက်မယ်ဆိုပြီးပြုပြင်နေပြီမဲ့လို့စဘာတွေပေါ်လာမလားမပေါ်လာဘူး။ဘာလုပ်ရမလဲဒီလေတော်မှာတည်ရှိနေတဲ့မကောင်းတဲ့ဆုညောင်ခလုတ်တွေမြက်ပင်တွေပယ်ရှားပြီးတော့လေကိုထွန်ရက်ပြီးကြကြနက်နက်စိုက်ပြုတ်မှသာလျှင်တစ်ချိန်မှအသီးတွေပေါ်လာမယ်ဒီပုံစံအတိုင်းပဲတော့ကိုအမှတ်တင်ညာဖြင့်နော်ဒါကတောဖြစ်တယ်ဒါကသစ်ပင်ဖြစ်တယ်ဒါကတောင်ဖြစ်တယ်ဒါကညိုမိတ်နေတဲ့တောအုပ်ကြီးတစ်ခုဖြစ်တယ်စသည်ဖြင့်ဒီလိုအကျဉ်းရတဲ့ထောင်းနဲ့ချီပြီးနှလုံးသွင်းနေတော့လဲဥပ္ပဇရသမာဓိကိုတော်လဲဘယ်တော့မှမရောက်နိုင်ဘူးအပ္ပနာဇံသမာဓိကိုတော်လဲဘယ်တော့မှမရောက်နိုင်ဘူးဒါကြောင့်ဘုရားရှင်ကဇန်သမာဓိတွေကိုရောက်စေခြင်းနဲ့ဆန္ဒတရှိတဲ့အတွက်ပထဝီတင်ညာယပဏတ္တဒုဝသေဝနာကမ္မထာနာပထဝီကတိနာပရိကမဂတဝဇာနာနိနိဖာတိတဝဇာနာပဋ္ဌာနံဘိဝိပဒနာဝတိတဝသက္ကအရဟတဘာဘုနိတုံတတ္တမအရိညာတင်ညာပဟာယပထဝီတင်ညာမနတိကရောတိဒီလိုအထက်ကရာကအရှင်းထားတယ်။ဘာပြောတာလဲဒီရန်တော်ရဲ့တန်တာမှာပထဝီတင်ညာကိုဒုဝသေဝနာအမျက်တမှီဝဲပေါ်များအပ်တဲ့ကမ္မထံတစ်ခုအဖြစ်နဲ့
တိဝကတိုင်းကိုပရိကံပြုပြီးတော့ဇန်ဒီကိုဖြစ်အောင်ကြိုးစားအထုတ်ဖို့ရန်အတွက်နိလန်းကိုဘုရားရှင်ကညွှန်ကြားခြင်းနဲ့နောက်တစ်ခုဒီဇန်ဒီကိုဖြစ်စေပြီးတဲ့အချိန်ခါမှာဇာနပဋ္ဌာဏံပိဝိပဿနာဝတ္တတဝဇံကိုအခြေခံအကြောင်းရင်းပါရကဇံပြုပြီးတော့ဝိပဿနာဉာဏ်တွေကိုတိုးပေါအောင်လဲကြိုးစားအထုတ်မယ်ဆိုရင်အထုတ်လို့ရနိုင်တယ်ဘယ်အစဉ်အထိအထုတ်လို့ရနိုင်တယ်လို့မေးရင်သက္ကာအရဟတပပုဏိတောအရဟတဖို့ဆက်ရောက်သည့်တိုင်အောင်ကြိုးစားအထုတ်မယ်ဆိုရင်အထုတ်လို့ရနိုင်တယ်ဒါကြောင့်အရိညတင်ညတောဟုသောအမှတ်တင်ညာကိုပယ်စွန့်ပြီးတော့ပထဝီတင်ညာမနတိကရောတိပထဝီဆိုတဲ့အမှတ်တင်ညာကိုနှလုံးသွင်းပါတဲ့နှလုံးသွင်းဖို့ရန်အတွက်မြတ်စွာဘုရားကနိဗ္ဗာန်ပြီးတော့ပထဝီကတိုင်းကိုပါတော့မဲ့ပုဂ္ဂိုလ်မှာပွားများပုံနည်းစနစ်တွေတော့အမျိုးမျိုးရှိပါတယ်နော်အဲ့ဒီအမျိုးမျိုးတွေကဘုန်းကြီးညာတော်အဖြစ်ယောဂီအများစုကိုသင်ပေးနေတဲ့နည်းစနစ်တွေပဲဒီညာလဲဟောဖို့ရည်ရွယ်ထားပါတယ်ဒီတော့ဒီပထဝီတင်ညာကိုရှုပွားသုံးတတ်တဲ့အပိုင်းလေးတွေမှာတခြားကမ္မဋ္ဌာန်းတွေကိုအောင်မြင်မှုရရှိပြီးတဲ့အချိန်ကမှပထဝီကတိုင်းကိုပွားများအထုတ်တဲ့နည်းကလည်းရှိတယ်သို့မဟုတ်ပထဝီကတိုင်းကိုပဲတိုက်ရိုက်ပွားများအထုတ်မယ်ဆိုရင်လည်းပွားများအထုတ်တဲ့နည်းစနစ်လည်းရှိတယ်အဲ့ဒီနည်းစနစ်နှစ်ခုမှာယောဂီတော်ခမ်းများကိုဘုန်းကြီးသုတေသနပြုကြည့်တာကတော့တခြားကမ္မဋ္ဌာန်းတွေဖြင့်တမာတိမထူထောင်ပဲပထဝီကတိုင်းကိုတိုက်ရိုက်ပွားများအထုတ်ခဲ့မယ်ဆိုရင်အောင်မြင်တဲ့ပုဂ္ဂိုလ်အရေးအတွက်တော်တော်လေးနည်းပါတာကိုတွေ့ရပါတယ်။ဘာကြောင့်ဒီလိုနည်းပါရတယ်လဲလို့မေးရင်တော့အတိတ်ကစီးပူးထားတဲ့ပါရမီအရှင်အဝါကအပြော့နေတယ်လို့ပဲဘုန်းကြီးတို့ဘက်ကတော့သဘောပေါက်ပါတယ်နော်။ဒါကြောင့်များသောအားဖြင့်တော့ဘုန်းကြီးတို့နံပါတ်1အာနာပါနကမ္မထံဖြင့်သရုတ်တဇာသမာဓိလောက်ပေါက်ရောက်သည့်တိုင်အောင်ကြိုးစားအထုတ်စေပါတယ်။အောင်မြင်မှုရရှိတဲ့အချိန်ကကြတော့မှ32ခုထာတကိုပြီးတို့32ခုထာတကိုအစ္ဆဒဗိဒ္ဓစနစ်တကျသိသိတအောင်လေ့ကျင့်ပြီးတဲ့အခါအယုကဲ့သို့သောအစ္ဆဒအယုပဲဖြစ်စေဗိဒ္ဓအယုပဲဖြစ်စေအယုကုဋ္ဌတကဲ့သို့သောကုဋ္ဌတတစ်ခုကိုအာယုယူပြီးအဖြူအောင်ကတိုင်းသံမင်ကဲ့သို့ညိုတဲ့ကုဋ္ဌတတစ်ခုကိုအာယုယူပြီးအညိုရောင်ကတိုင်းအစီကဲတို့ကျင်ငယ်တို့ကဲ့သို့ဝါနေတဲ့ကုဋ္ဌတတစ်ခုကိုအာယုယူပြီးတော့အဝါရောင်ကတိုင်းသွေးကဲ့သို့နီနေတဲ့ကုဋ္ဌတတစ်ခုကိုအာယုယူပြီးအနိယောင်ကတိုင်းဆိုတဲ့ဒီကတိုင်းလေးခုကိုရှေးဥစွာသင်ပေးလိုက်ပါတယ်အဲဒီလိုကတိုင်းလေးခုလောက်ကိုသရုတ်တဇာသမာဓိဆိုင်အောင်သင်ပေးပြီးတဲ့အချိန်ခါကျမှထိုပုဂ္ဂိုလ်ကဒီသရုတ်တဇာသမာဓိတွေရဲ့အာတိသောမိယာဥပနိတ္တပစ္စယတတ္တိဖြင့်ကျေစုပြုပေးမှုအရှင်ဝတ္တတိဒုချင်းကိုဆက်ခံရတဲ့အခါမြေကြီးမှာတပေပတ်လည်းလောက်ဖြစ်စေတောင်ပတ်လည်းလောက်ဖြစ်စေအဝန်းဝိုင်းလေးပြုတ်ပြီးတော့ဒီအဝန်းဝိုင်းရဲ့အတွင်းမှာတည်ရှိနေတဲ့မြက်တည်ရွက်တေအလုံးဖယ်ရှားပြီးမြေကိုညီညွတ်အောင်ပြုလုပ်ပြီးတဲ့အချိန်ခါကျတော့မှနမိတ်အယူခိုင်းလိုက်မယ်ဆိုရင်ပထဝီကတိုင်းဝနမိတ်ကိုလောလောကူကူနဲ့ယူလို့ရတဲ့ယောဂီအရေးအတွက်ကတော့ပုံများပါတယ်နော်ဒါကြောင့်အဲ့ဒီနည်းစနစ်ကိုပဲဘုန်းကြီးဒီညစတင်ပြီးဟောဖို့ရည်ရွယ်ထားပါတယ်ဟောလိုက်တဲ့အခါမှာသမာဓိကိုစထူထောင်တဲ့အပိုင်းမှာများသောအားဖြင့်ဘုန်းကြီးသုတေသနပြုလို့ရသလောက်ကတော့အာနာပါနနဲ့သမာဓိထူထောင်ရင်လည်းအောင်မြင်တဲ့ပုဂ္ဂိုလ်အရေးအတွက်တော့များတယ်ဓကမထနဲ့သမာဓိထူထောင်ခဲ့မယ်ဆိုရင်လည်းအောင်မြင်တဲ့ပုဂ္ဂိုလ်အရေးအတွက်အထိုက်လျောက်များပါတယ်အခြားကမ္မထတွေနဲ့စတင်ပြီးသမာဓိထူထောင်ခဲ့မယ်ဆိုရင်လည်းမအောင်မြင်ဘူးလို့တော့ဘုန်းကြီးမဆိုလိုဘူးနော်အောင်မြင်တဲ့ရာဂိုင်နှုန်းအနေအချင်းပြောမယ်ဆိုရင်တော့အောင်မြင်မှုနည်းပါးတဲ့သဘောရှိတဲ့လောက်ရှိနေပါတယ်ဒါကြောင့်လွယ်ကြရာကနေပြီးတော့ခက်ရာကိုတဆင့်သွားတဲ့ရှင်းဟုံးပညာသင်မှုနည်းစနစ်အတိုင်းပဲလွယ်ကူနေတဲ့အာနာပါနကမ္မထံကနေပြီးတော့ကတိုင်းတွေကိုကူးတဲ့စနစ်ကိုဒီနေရာမှာဘုန်းကြီးခေတ္တသုတ်တန်ကိုရနာပြီးဟောဖို့ရည်ရွယ်ထားပါတယ်ဒီတော့အာနာပါနကမ္မထံကိုလက်တွေ့ဒီထဲမှာအထုတ်နေတဲ့ယောဂီတွေလည်းတော်ခါများများရှိနေလေတော့အာနာပါနကမ္မထံအကြောင်းကိုလည်းနာကြားမှုတဲ့ယောဂီတွေလည်းတော်ခါများများရှိနေလေတော့ဒီညမှာလဲနာဗုဒ္ဓမှာအနေနဲ့အာနာပါနကမ္မထံကိုပဲအကျဉ်းချုပ်ပြီးတော့ဓမ္မဟောဖို့ရည်ရွယ်ထားပါတယ်ဒီတော့ဒီအာနာပါနကမ္မထံမှာအခြေခံအဖြစ်ရှုပွားသုံးသပ်ပုံနည်းစနစ်နှစ်ခုရှိနေတယ်42ကုဋ္ဌတထဲမှာဝါယောကုဋ္ဌတဆိုပြီးကုဋ္ဌတ6ခုရှိပါတယ်ဝါယောကုဋ္ဌတ6ခုထဲမှာအတ္တတပတ္တတကုဋ္ဌတတစ်ခုကိုမြတ်စွာဘုရားထည့်သွင်းပြီးဟောကြားထားတယ်အဲ့ဒီဟောကြားချက်ကဓကမထံအကျယ်ရှုပွားနည်းစနစ်အဖြစ်ဟောကြားတော်မူခြင်းဖြစ်တယ်
ခုဒီညဘုန်းကြီးဟောမဲ့အာနာပါနကမ္မထံကတော့ဝင်လေထွက်လေဆိုတဲ့ပညာဝင်သက်ထွက်သက်ဆိုတဲ့ပညာကိုအာယုယူပြီးရှုပွားသုံးသပ်ရမယ်အာနာပါနကမ္မထံတစ်ခုဖြစ်ပါတယ်ဒီအာနာပါနကမ္မထံကိုမြတ်စွာဘုရားသည်မဟာသတိပ္ပဏသုတ်တံစတဲ့ထိုသုတ်တံနေမှာအလင်းသင်တယ်လို့ဟောကြားထားတော်မူခဲ့ပါတယ်ထိုဟောကြားတော်မူတဲ့အထက်ကဒီညတော့မဟာသတိပ္ပဏသုတ်တံမှာလာရှိတဲ့ဟောကြားချက်ကိုပဲအခြေတည်ပြီးတော့အာနာပါနကမ္မထံကိုဟောကြားနားကြရအောင်နော်ဒီတော့အာနာပါနကမ္မထံကိုအထုတ်တော်မဲ့ပုဂ္ဂိုလ်ဒီခန္ဓာကိုယ်ကိုခပ်ဖြောင်းဖြောင်းထားဖို့လိုတယ်။ဘာကြောင့်ခပ်ဖြောင်းဖြောင်းထားရတယ်လဲ။ဝင်လေထွက်လေကခါကိုခွေချထားခဲ့မယ်ဆိုရင်မဖြောင်းတဲ့အတွက်အသက်ရှူတာမှကြာလာရင်ပုံမှန်ဖြစ်တတ်တယ်။အသက်ရှူနေတဲ့လမ်းကြောင်းကပုံမှန်ရင်အားစိုက်ပြီးရှူရတဲ့အတွက်သမာဓိဖြစ်ဖို့ရတော်တော်လေးခက်ခဲတယ်။ဒါကြောင့်ဘုရားရှင်ကဒီအာနာပါနကမ္မထံကိုအထုတ်တော်မဲ့ပုဂ္ဂိုလ်ကိုဥဇုံကာယံပဏိဌာယခန္ဓာကိုယ်ကိုအထက်ပိုင်းခန္ဓာကိုယ်ကိုခပ်ဖြောင်းဖြောင်းထားပါဆိုပြီးတော့ဒီလိုနည်းစနစ်ပေးထားတယ်အထက်ပိုင်းခန္ဓာကိုယ်ကိုခပ်ဖြောင်းဖြောင်းထားပြီးတော့ပလင်္ကာအာဘုစိတ်တဝါတမလင်ခွေပြီးထိုင်ပါဆိုပြီးဒီလိုညွှန်ကြားချက်ပေးထားတယ်မတ္တယပိအမထုကောင်းမှုသွားရင်လည်းအမထုကောင်းမှုဒီလိုတော့မဆိုလိုပါဘူးအိပ်ရလည်းအမထုကောင်းမှုဒီလိုတော့မဆိုလိုပါဘူးအာနာပါနကမ္မဋ္ဌာန်းကိုပွားများအထုတ်တဲ့အပိုင်းမှာတမာတိကိုအများဆုံးဖြစ်စေတတ်တဲ့အရိယာပုဂ္ဂိုလ်မြတ်စွာဘုရားကရွေးချယ်ပြီးညွှန်ကြားတော်မူခြင်းသာဖြစ်ပါတယ်။သွားရင်လည်းဒီဝေလေတွက်လေအာနာပါနကိုရှုနိုင်ပါတယ်။ရရင်လည်းရှုနိုင်တယ်အိပ်ရင်လည်းရှုနိုင်တယ်သို့တော့ထိုင်ပြီးရှုတာကတော့တမာတိအဖြစ်မြန်တဲ့အတွက်အကောင်းဆုံးသောအရိယာဘုလို့ဒီလိုရွေးချယ်ပြီးတော့မြတ်စွာဘုရားကညွှန်ကြားတော်မူခြင်းဖြစ်ပါတယ်။သို့တော့နည်းနည်းကတ်တတ်တဲ့ယောဂီတချို့တော့တွေ့ရတယ်တပည့်တော်ကအိပ်ပြီးရှုမှပိုကောင်းတယ်တဲ့တချို့ကဆင်ခြင်ပေးကြတယ်အဲ့ဒီအိပ်ပြီးရှုလို့ပိုကောင်းတယ်ဆိုတဲ့ယောဂီတွေကိုဘုန်းကြီးကကဲသူတို့ဆန္ဒအတိုင်းရှုကြည့်ပါဆိုပြီးခွင့်ပေးလိုက်တဲ့အခါသွားချောင်းကြည့်လိုက်ပြီဆိုရင်ဘာလုပ်တယ်လဲခေါ်နဲ့အိပ်ပျော်နေတာပဲများတယ်နော်အဲ့ဒါကြောင့်ဘုရားရှင်အပေါ်တော့သိပြီးတော့ဆင်ခြင်တော့မပေးကြနဲ့နော်ဒီတော့ဘုရားရှင်ကခန္ဓာကိုယ်ကိုခပ်ဖြောင်းဖြောင်းထားပြီးတော့အထုတ်ပါဆိုရင်ခန္ဓာကိုယ်လေးကိုခပ်မမတ်ထိုင်ပါထိုင်ပြီးတဲ့အချိန်ခါမှာဘာလုပ်ရမလဲပရိမုခံတတိန်ထပိတဝါမိမိရှုပွားသုံးသပ်မဲ့ကမ္မထအာယုံဘောတို့တတိလေးကိုကတ်ထားပါရွာဆိုတဲ့အမှတ်တင်ညာတွေကိုပဲဖြောက်နိုင်ဖို့လိုတယ်အိမ်သူအိမ်သားလူအများကိုတရိယာနေတဲ့အမှတ်တင်ညာတွေကိုပဲဖြောက်နိုင်ဖို့ကမလိုဘူးလားလိုတယ်ရောက်နေရောက်လာပြီတော်တယ်ရောက်လာပြီတော့ဆိုတဲ့အမှတ်တင်ညာကျောင်းဆိုတဲ့အမှတ်တင်ညာတွေကိုလည်းတစ်ဆင့်တက်ပြီးပဲဖြောက်ပေးဖို့မလိုဘူးလားလိုအပ်လာပြီတင်ညာပြောင်းတော့မယ်နော်ပြောင်းကနေကြတော့ဒီဝင်လေတွက်လေဆိုတဲ့ကမ္မထအာယုံဘောတို့တတိလေးကိုရှင်းရှုပြီးတည်နေအောင်ကြိုးစားရတယ်ကြိုးစားလိုက်တော့စိတ်ဓာတ်ကဒီဝင်လေတွက်လေအာယုံဘောမှာငြိမ့်လာပြီဆိုတဲ့အချိန်ခါကြတော့ဝိနည်းလောကေအဘိဇာဒေါမနတံစသည်ဖြင့်မြတ်စွာဘုရားကသတိပဋ္ဌာန်ကျင့်စဉ်ထဲမှာထည့်သွင်းပြီးဟောထားပါတယ်အာတပိတံပဇာနောဝိနည်းလောကေအဘိဇာဒေါမနတံအင်္ဂါ၅ချက်ရှိတယ်အာတပိကိရိတာကိုပူပန်စေတတ်တဲ့ပြင်းထန်တဲ့သမ္မပဋ္ဌာန်လုံးလဝရိယရှိရမယ်တံပဇာနောခုမိမိကဝင်လေထွက်လေရှုမယ်ဆိုရင်ဝင်လေတွက်လေကိုကိုယ်ကိုယ်ပြပြကြကြနတ်နတ်သိတတ်တဲ့သံပစီဉာဏ်လည်းရှိရမယ်။ဒါကပြည့်စုံရမယ်အင်္ဂါနှစ်ခု။နောက်တစ်ခုကတော့ဝိနည်းလောကေအဘိဇာဒေါမနတံအဘိဇာနဲ့ဒေါမနတတရားနှစ်ပါးကိုပယ်ရှားနိုင်တဲ့စွမ်းအားရှိရမယ်။အာတပိတံပဇာနောတတိမှာနောက်တစ်ခုပြည့်စုံမယ်အင်္ဂါတစ်ခုမေ့သွားတယ်နော်။ပြင်းထန်တဲ့သမ္မပဋ္ဌာန်လုံးလဝရိယရှိရမယ်နံပါတ်1မဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ငါကြိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တွေကိုလည်းပယ်နိုင်အောင်ငါကြိုးစားအထုတ်မယ်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေငါတဏ္ဍာမှာဖြစ်ပေါ်လာအောင်ငါကြိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုအရဟတဖို့ပေါက်သည့်အထိတိုးပေါအောင်ငါကြိုးစားအထုတ်မယ်ဆိုတဲ့ဒီဥတည်ချက်ဖြင့်အယိုးကျွင်းစေအရေးကျွင်းစေအကျော်ကျွင်းစေအသားအသွေးတွေအကုန်ခန့်ချောက်ခြင်းခန့်ချောက်ပါစေ
ယောက်ျားတို့ရဲ့ဇွဲလုံးလာဝရိယဖြင့်ရနိုင်တဲ့အရာမှန်ပါကနောက်ကိုငါဘယ်တော့မှမဆုပ်ဘူးလို့ဒီလိုပြင်းထန်တဲ့ကိလေသာကိုပူပန်စေတတ်တဲ့လောင်ကျွမ်းစေနိုင်တဲ့စွမ်းအားရှိတဲ့သမဗရာလုံးလာဝရိယနဲ့ပြည့်စုံရမယ်ဘယ်နဲ့တော့ဒကာကြီးတွေတရားအထုတ်ရင်အဲ့ဒါမလိုဘူးလားကိလေသာတွေကိုကိုကပူပန်စေရမယ်ဆိုတဲ့စိတ်ဓာတ်လောင်ကျွမ်းသွားစေရမယ်ဆိုတဲ့စိတ်ဓာတ်ရှိရမယ်ကိလေသာတွေရဲ့ပူပန်မှုကိုခံရမယ်ဆိုတဲ့စိတ်ဓာတ်ရှိပါမလားရှိရမလားမရှိရဘူးပြီးတော့ကအားတော့ထုတ်ချင်ပါတယ်ဗျာကျမ်းမာရေးကသိမကောင်းဘူးဒီနေ့ပဲယောဂီတယောက်ကလာလျှောက်တယ်ရောက်လာတဲ့ကသူ့ပဲနှိပ်ပေးနေရတယ်ဟိုနေရာကကြိုက်လို့ဒီနေရာကခဲလို့တော့ကြဆေးပဲသူ့လူပေးနေရတယ်ဗျာဒါကြောင့်တပည့်တော်သူ့ပြန်ပို့လိုက်တော့မယ်ရောက်လာတဲ့ကညှောင်ညက်နဲ့ဖြစ်နေရင်တော့ဒီတရားအထုတ်လို့ရပါတော့မလားမရတော့ဘူးအယိုးကြံ့ကြံ့မစေအရေးပဲကြံ့ကြံ့မစေအကျော်ပဲကြံ့ကြံ့မစေအသားအသွေးတွေအကုန်ခန့်ချောက်ခြင်းခန့်ချောက်ပါစေယောက်ျားတို့ရဲ့ဇွဲလုံးလာဝရိယအမျိုးသမီးတို့ရဲ့ဇွဲလုံးလာဝရိယနဲ့ရနိုင်တဲ့အရာမှန်ခဲ့ရင်ငါနောက်ကိုဘယ်တော့မှမဆုပ်ဘူးဒီလိုပြင်းထန်နေတဲ့သမဗရာလုံးလာဝရိယရှိဖို့မလိုဘူးလားလိုအပ်တယ်ဒါစိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးနေတာပဲနော်ပြောညာနဲ့လုံပြီးနည်းနည်းလေးကောင်းကြိုက်တာနဲ့နည်းနည်းလေးခါလေးနာတာနဲ့နည်းနည်းလေးတင်ပါလေးနာတာနဲ့ခဏပြန်နားလိုက်အောင်မယ်ဆိုတော့ရပါအောင်မလားတပည့်တော်ကတရားတော်သဘောကျပါတယ်ဗျာကိစ္စလေးတွေကမပြည့်ပြတ်လို့ပါဆိုတော့ဘာအမှတ်တင်ညာတွေပေါ်လာတယ်လဲရွာဆိုတဲ့အမှတ်တင်ညာအိမ်သူအိမ်သားဆိုတဲ့လူသားဆိုတဲ့အမှတ်တင်ညာတွေပေါ်မလာဘူးလားပေါ်လာပြီဒီလိုအမှတ်တင်ညာတွေပေါ်လာခဲ့မယ်ဆိုရင်ဒီအမှတ်တင်ညာတွေကတရားဘာဝနာမှာကြီးစွာသောအနှောက်အယှက်အဟံတာတွေမဖြစ်ဘူးလားဖြစ်နေပြီဒါကြောင့်ဒီတတိပဋ္ဌာန်ကျင့်စဉ်ထဲမှာအကျုံးဝင်နေတဲ့အာနာပါနကမ္မထံကိုအထုတ်မဲ့ပုဂ္ဂိုလ်ဟာလဲနံပါတ်1အာတာပိကိလေသာတွေကိုပူပန်စေတတ်လောင်ကျွမ်းစေတတ်တဲ့သမဗဒလုံးလာဝရိယရှိဖို့လိုတယ်နံပါတ်2ခုနကပြောခဲ့တဲ့အတိုင်းပဲမိမိကဝင်လေထွက်လေအာနာပါနကမ္မထံကိုအထုတ်တော့မယ်ဆိုရင်ဒီဝင်လေထွက်လေကိုကောင်းစွာကိုယ်ပိုင်ပြသိတတ်တဲ့တမ္ပဇဉာဏ်ရှိဖို့တော့မလိုဘူးလားလိုအပ်တယ်စထိုင်တာနဲ့ပဲလေကရှုတော့မတွေ့ဘူးဗျာရှာလို့ကိုမတွေ့ဘူးဆိုရင်တော့ဟန်ပါတော့မလားကမ္မထဖြင့်အာမထုတ်ရသေးဘူးစထိုင်တာနဲ့ပဲလေကပြောက်နေပြီရှာလို့ကိုမတွေ့တော့ဘူးဒါနဲ့ဘုန်းကြီးကတို့မေးကြည့်တယ်ဘယ်နဲ့အသက်ရှူသလားအသက်တော်ရှူနေတယ်အေးအသက်မရှူရင်တော့သေတဲ့လူကတော့မရှူဘူးသူတို့ကပြောရတယ်သေတော့သေဗလားလို့မေးကြည့်တော့လေမသေသေးဖြစ်နေတယ်နော်မသေးဘဲနဲ့စထိုင်တာနဲ့သူကအသက်ကရှူလို့မရတော့ဘူးရှာလို့မတွေ့တော့ဘူးဆိုတော့တမ္ပဇဉာဏ်ကအပြော့မနေဘူးလားအပြော့နေပြီကွယ်ကွယ်ပြပြကြကြနတ်နတ်ဒီဝင်လေထွက်လေကိုသိဖို့တော့လို့တယ်ကိုကဝင်လေထွက်လေကမ္မထန်ရှုတော့မှာဘူးကိုရှုမဲ့ကမ္မထန်ကိုကမသိတော့ဘူးဆိုလို့ရှိရင်တော့ရှင်းဆက်ပုံရန်အတွက်အခက်ခဲတွေများစွာမရှိဘူးလားရှိနေပြီအဲ့ဒီပုဂ္ဂိုလ်ကိုသမာဓိထူထောင်ခိုင်းရင်တော်တော်လေးခက်ခဲတယ်ခက်ခဲတဲ့အချိန်ကကျတော့ဒီလိုပုဂ္ဂိုလ်မျိုးကိုဘုန်းကြီးကမြတ်သောအဖြစ်တော့ဓကမထံပြောင်းပေးပါတယ်ဓကမထံပြောင်းပေးလိုက်တဲ့အချိန်ကကျတော့ပြောင်းကန်ဒီသူ့ရဲ့ဆန္ဒတက်ကိုမေ့ကြည့်လိုက်တော့လေဓကမထံတော့လည်းမပြောင်းခြင်းဘူးဆိုပြီးသူကငင်းဆန်ပြန်တယ်ဓကမထံမပြောင်းခြင်းတော့ဘာပြောင်းခြင်းလဲလို့မေးလိုက်ပြန်တော့တချို့ကအဖြူရောင်ကတိုင်းရှုခြင်းနဲ့တချို့ကအဝါရောင်ကတိုင်းရှုခြင်းနဲ့စသဖြင့်နားပုံနားဆာလောက်လာပြန်တယ်ကဲရှုကြည့်ပါဆိုပြီးသင်ပေးလိုက်တယ်ဘလို့မှမဖြစ်ဘူးမဖြစ်တဲ့ချိန်ကကြတော့မှတခါအာနာပါနပြန်ရှုခြင်းနဲ့ဖြစ်ပြန်တယ်အဲ့ဒီတော့ခောက်တုတ်ခောက်ပြန်တွေကတိတ်များနေတော့အာနာပါနကလည်းနည်းနည်းမူတတ်ပါတယ်နော်သူကလည်းဈေးကင်နဲ့အဲ့ဒါသူကလည်းမူနေရောပြောနေတဲ့တမာရိကမဖြစ်တော့ဘူးကမ္မထန်တွေကဟိုပြောင်းဒီပြောင်းဖြစ်နေပြီအဲ့ဒါကြောင့်ဒီနေရာမှာဒုတိယအရေးကြီးဆုံးသောအင်္ဂါရပ်ကတော့တမ္ပဇာနာမိမိရှုပွားသုံးသပ်မဲ့ဝင်လေထွက်လေအာယုံကိုကိုယ်ပဲပြထင်ထင်ရှားရှားသိတတ်တဲ့တမ္ပဇဉာဏ်ရှိပါတဲ့ဒုတိယပြည့်စုံမဲ့အင်္ဂါရပ်နောက်တစ်ခုတတိမှတတိမြဲပါစေတဲ့ဝင်လေထွက်လေလေးကိုတော့စူးစူးဆိုင်ဆိုင်လှမ်းပြီးကြည့်လိုက်ရင်တော့သိတယ်ဒါပေမဲ့တတိတွေကအာမကောင်းတော့စိတ်ကြီးကဟိုထွက်ဒီထွက်ဟိုထွက်ဒီထွက်ဆိုတော့ကဒီသုတ်တန်နေ့ရပြောရင်တော့ဘာဖြစ်နေတယ်ရွာကိုအမှတ်ရနေတယ်အိမ်ကိုအမှတ်ရနေတဲ့သားတွေကိုအမှတ်ရတယ်သမီးတွေကိုအမှတ်ရတယ်လုပ်ငန်းခွင်တွေကိုအမှတ်ရတယ်နောက်တစ်ခုဘာတွေအမှတ်ရသေးလဲအဖိုးကြီးလည်းအမှတ်ရတယ်အဖွားကြီးလည်းအမှတ်ရနေတယ်အဲ့ဒီအမှတ်ရမှုတွေကသိအကောင်းနေပြီဆိုလို့ရှိရင်တတိကဘာဖြစ်သွားလဲအပြော့သွားပြီဒါကြောင့်ဒီအာနာပါနကမ္မထံကိုအထုတ်မဲ့ပုဂ္ဂိုလ်သို့မဟုတ်ဘယ်ကမ္မထံကိုပဲဖြစ်ဖြစ်အထုတ်မဲ့ပုဂ္ဂိုလ်မှာပြည့်စုံရမယ့်အင်္ဂါရဘယ်နှခုရှိတယ်လဲ၃ခုနံပါတ်1က
Adabi Kirita Dego Buban Zeta, Long John Zeta, Tamabata Lola Waria Siam. Number Nega, Mimi Shuba Dundame, when you really get to the Kamata Ayongo, Quagwe Biabia in Shasha, Tita, Tamazinian Siam. Number Donga, Di Kamata Ayongo Night, Kanye needed the Dick Maya Mu, Senior me, Biezawame Enga Penachele, Longjet. Ari Donjan is Bizobiaka, not a coup. Pensayame Engaga, Nache. Winia Logi, Avisa Dominata, Avisa Dominata, Dia Nabago, Pensataba. Avisa Suraga, the Chodajo Niama. Turubaya BC Diego Mediano Nilamsi, Lula Dondare, Saint Hago, Avisa Lu, Kore, Vinia Magaro, Avisa got, let's see them, Gamma Woto, Suzuki, a bonnet. Lola Damemu, Madamiago, a Pisalo, Covare. Dominata did the Jidame Gamma Woto, a Suzurigo, a young Kami people lad, Simachanda Mugo, Dominata lo Core. Ye Visa Dominata, they are Nabago, Peshatava, Bebon Beban Vanilla Apian, Pesayamle. You are so de Madinari, Kimpio Nivazi. Luzo de Madinari. Kimbyo Nivazi, Isure Madinari, Tasure Madinari, Tamisure Madinari, Dilo Madinari Bapiamle, Kimbyo Nivazi, Saito, Nivazi, Donya, Pinivazi, Adila Donya Pidwabi, Swing. A visa dominata, Dia Nabago, Kita, Pesha Talo Yabi, Adilo Pesha Tare, Akama, Dibogo, Baluamale, Lord Dadoa, Ada, the Di Dadoa, Bada, the Di, Lord Hoboko, the Dadowa the Dini Bizoni Pivetale, Ada the Di when the Lego Pise. Dadowa the Dini Bizoni Pivetale, Bada the Di, for the Lego Pise. The delay never, Bibis, the Di Bibis, so never when the Lego Pisiva, for the Lego Pisiva. The Di Bibis, so neck at the Shuba, so we don't mess of Yaga, at the Shubon listening good, then jump Benny Bare. Payashing Nyunja Jaga at the Shubon Nisane Pide. At the Shubon Nisane go Vyashinga Trinidad, Nyunja Dwama Pide. Arilo Nyunjare, by my Vyashin Nyunjare, at the Shudakame, Soyendo Papimale. Rada Poyadi, a cheap, a Jodia de go, Kazan Nemare. Payashin solo needed at the Shubon Nisane, at the Shujin go, Miado at the Shujin look, Kovare. The guy did my dear, she said, Muda, Nisne at the Meshujamula. The Gela, huh? The gave you need a la of Punigaro. May I make a buying penny, no? Papilole, Yamibo told the Bim Penny, Boguriga, the Romiani, no? Tajo, Payashin solo de at day. Nisaido Mure at day, and then Shudam, so a Jodia Yasa Shiba. Rada Poyadi eti a Jodiari Siget. Rada for the again second swing, Obezoji Malome, Navezoji Malome, Bebezoji Malome, now that the Amiwama Brina de Ginia de Zadi so the Bezoji Malumia Gome, Nandra was near Duka de Maguelo Lume. Dine Gone a Jodia Vasiomle, machine, no? Taja, Payas and Nijato Mure at the Suboya at Number the Vyashinga, Banyonja Nidrelu Miro, Badova Ada the Dick, Dadova Bada the Dick. The Dimian at the Shuba Subidilo Nujatare. Weboma the Dimia Melo Miro, Vyashinga, such a mudo a chinya. When the Lima such a mudo a chinya, to the Lima such a mudo a chinya bonaido, those that Namudo a chinya go Hojataro Muvare. Imadri Brana Dodamara. Bamadavai Saya Batama Srogalo, Coso Ade, Limio the Ajia Abbey at the Shubongo Hills of Hotare. Jani de at the Shubon Sanamiogo, Wibana Baima, Ponsu Chongo Bido, Maso Piaga, Hoja Dodo, Muvare. Dido Sadoga Legulo Koraga, Leli, Sechogo, no? Sadoga the Kuma, Masofia, at the Shubon Senate, Limio, Banchabi Hotare. Nobody but a mass the doga ma limio hotaro, any limio got Santa Mardi go to the Trudas and on the Mardi go to Dombi.
ထိုသမာဓိကိုအခြေခံလျက်ဝိပဿနာကုပုံစနစ်ကိုမြတ်စွာဘုရားကညွှန်ကြားထားပါတယ်ညွှန်ကြားထားတော်မူတဲ့အတွက်ထိုညွှန်ကြားချက်အတိုင်းအသက်ရှုပုံနည်းစနစ်ကိုစတင်ပြီးတော့နာကြားကြည့်ကြရအောင်နော်မြတ်စွာဘုရားဘယ်လိုဟောတယ်လဲဒီကံဝအတ္တတန္တောဒီကံအတ္တတမိတိပသနာတိဒီကံဝပတ္တတန္တောဒီကံပတ္တတမိတိပသနာတိဒီကံဝရှိစွာမူလီအတ္တတန္တောဝင်သက်လေးကိုဖြစ်စေခဲ့သည်ရှိသောဒီကံရှိစွာအတ္တတမိတိဝင်သက်လေးကိုဖြစ်စေ၏ဟု၍ပသနာတိကွယ်ကွယ်ပြပြသိ၏ဒီကံဝရှိစွာမူလီပတ္တတန္တောထွက်သက်လေးကိုဖြစ်စေခဲ့သည်ရှိသောဒီကံရှိစွာပတ္တတမိတိထွက်သက်လေးကိုဖြစ်စေ၏ဟု၍ပသနာတိကွယ်ကွယ်ပြပြသိ၏အသက်ရှူတာရှိရင်ရှိတယ်လို့ကွယ်ကွယ်ပြပြသိပါရှိတယ်ဆိုတာကဘာပြောတာလဲလို့မေးတော့ဝိသုဒ္ဓိမေအထက်ကရာနဲ့ဝိသုဒ္ဓိမေမဟာဒီကာတို့ကတော့အဒါနဝတေနကာလဒါနဝတေနဆိုပြီးဒီလိုဖွင့်ထားတယ်အချိန်ခက်ကြာကြာလေးအသက်ရှူတာကိုရှိတယ်လို့ခေါ်တယ်တနည်းပြောရင်တော့အသက်ရှူနှေးတာကိုရှိတယ်လို့ခေါ်တယ်အသက်ရှူနှေးလို့အသက်ရှူတာရှိခဲ့ရင်လည်းရှိတယ်လို့ကွယ်ကွယ်ပြပြသိပါဒါတစ်ချက်နောက်နံပါတ်2မြတ်စွာဘုရားဘာညွှန်ကြားတယ်ရတံဝအတ္တတန္တောရတံအတ္တတမိတိပသနာတိရတံဝပတ္တတန္တောရတံပတ္တတမိတိပသနာတိရတံဝတိုးစွာမူလီအတ္တတန္တောဝင်သက်လေးကိုဖြစ်စေခဲ့သည်ရှိသောရတံတိုးစွာအတ္တတမိတိဝင်သက်လေးကိုဖြစ်စေ၏ဟု၍ပသနာတိကွယ်ကွယ်ပြပြသိ၏ရတံဝတိုးစွာမူလီပတ္တတန္တောထွက်သက်လေးကိုဖြစ်စေခဲ့သည်ရှိသောရတံတိုးစွာပတ္တတမိတိထွက်သက်လေးကိုဖြစ်စေ၏ဟု၍ပသနာတိကွယ်ကွယ်ပြပြသိ၏အသက်ရှူတာတိုးရင်လည်းတိုးတယ်လို့ကွယ်ကွယ်ပြပြသိပါတိုးတယ်ဆိုတာကဘာပြောတာလဲအသက်ရှူမြန်တာကိုပြောတယ်ဒီတော့အသက်ရှူရှည်တာအသက်ရှူနှေးတာကိုရှည်တယ်အသက်ရှူမြန်တာကိုတိုးတယ်လို့ဒီလိုခေါ်တယ်ဒီတော့အသက်ရှူနှေးအောင်အသက်ရှူမြန်အောင်တက်ပြုပြင်ရမလားဆိုတော့ဒီလိုမဟုတ်ဘူးဘယ်လိုလဲလို့မေးရင်တော့ပုံမှန်ရှူမြဲအတိုင်းသာရှူပါပုံမှန်ရှူမြဲအတိုင်းရှူလိုက်တဲ့အခါတခါတည်းအသက်ရှူကနှေးခြင်းနှေးတတ်တယ်တခါတည်းအသက်ရှူကမြန်ခြင်းလည်းမြန်တတ်တယ်နှေးရင်လည်းနှေးတဲ့အတိုင်းသိပါမြန်ရင်လည်းမြန်တဲ့အတိုင်းသိနေပါဒီလိုဆိုလို့တယ်သို့တော့ဒီဘက်မှာပြည့်စုံသွားအောင်နောက်ထပ်တတိယတစ်ချက်မြတ်စွာဘုရားဟောထားတယ်သဗ္ဗကာယပရိတံဝေတိအတ္တသိတ္တမိတိသိက္ခတိသဗ္ဗကာယပရိတံဝေတိပတ္တသိတ္တမိတိသိက္ခတိသဗ္ဗကာယပရိတံဝေတိဝင်သက်လေးရဲ့အစလည်းအစုံအကုန်လုံးကိုထင်ထင်ရှားရှားသိရှိသည်ဖြစ်ပေအတ္တသိတ္တမိဝင်သက်လေးကိုဖြစ်စေအဣတိဤသောသိက္ခတိကျင့်၏သဗ္ဗကာယပရိတံဝေတိထွက်တဲ့လေးဤအစအလည်းအစုံအကုန်လုံးကိုထင်ထင်ရှားရှားသိရှိသည်ဖြစ်ပေပတ္တသိတ္တမိထွက်တဲ့လေးကိုဖြစ်စေအဣတိဤသောသိက္ခတိကျင့်၏တတိယဆင့်မယ်နော်ဘာပြောရလဲအသက်ရှူတဲ့အချိန်ခါမှာဝင်သက်လေးထွက်သက်လေးကိုအစလည်းအစုံအကုန်လုံးထင်ထင်ရှားရှားသိအောင်ကြိုးစားအထောက်ပါလို့ဒီလိုဘုရားရှင်ကညွှန်ကြားထားတယ်အဲ့ဒီညွှန်ကြားချက်၃ခုကိုပေါင်းစပ်လိုက်ခင်ပေါ့ဝင်သက်လေးကထွက်သက်လေးကအသက်ရှူနှေးနေမယ်ရှည်နေမယ်ဆိုရင်လည်းအစအဆုံးအကုန်လုံးသိပါဝင်သက်လေးထွက်သက်လေးကအသက်ရှူတာကမြန်နေမယ်တိုးနေမယ်ဆိုလို့ရှိရင်လည်းအစအဆုံးအကုန်လုံးထင်ထင်ရှားရှားသိအောင်ကြိုးစားအထောက်ပါလို့ဒီလိုဆိုလိုတယ်နော်ဆိုလိုတဲ့အချိန်ကကြတော့ဒီ၃ခုကိုပေါင်းစပ်ပြီးတော့လုပ်ငန်းခွင်ကိုဘုန်းကြီးတို့ကစတင်သင်ပေးရမှာဖြစ်တယ်ဘာဖြစ်လို့လဲအသက်ရှူတဲ့လေကတခါတလေနှေးခြင်းလည်းနှေးမယ်မြန်ခြင်းလည်းမြန်မယ်ဘယ်လို့မှရှောင်လို့မရဘူးနှေးတာနဲ့မြန်တာနှစ်ခုတစ်ခုခုတော့ရှိတော့မယ်ရှိလိုက်တဲ့အချိန်ကမှဒီဝင်လေထွက်လေကိုနှေးလည်းနှေးတဲ့အတိုင်းသိဖို့မြန်လည်းမြန်တဲ့အတိုင်းသိဖို့ပထမတော့ကြိုးစားရတာအဲဒီလိုကြိုးစားရတဲ့အပိုင်းမှာနှေးလည်းနှေးတဲ့အတိုင်းသိရင်ဘယ်လောက်အထိသိရမလဲလို့မေးတော့အစအဆုံးအကုန်လုံးထင်ရှားရှားသိရင်ပိုကောင်းတယ်မြန်လည်းမြန်တဲ့အတိုင်းသိရမယ်ဆိုရင်ဘယ်လိုသိရမလဲလို့မေးတော့အစအဆုံးအကုန်လုံးထင်ရှားရှားသိမယ်ဆိုရင်ပိုကောင်းတယ်ပိုကောင်းတဲ့အတွက်ဒီ၃ခုကိုရောစပ်ပြီးဘုန်းကြီးတို့ကပထမတော့သင်ပေးရမယ်သင်ပေးလိုက်တဲ့အပိုင်းမှာ
ဒီဝင်လေထွက်လေကိုဘယ်နေရာကနေစောင့်ပြီးကြည့်ရမလဲဘယ်နေရာကစောင့်ပြီးရှုရမလဲလို့ဒီလိုတော့မေးစရာရှိတယ်ဒီအချက်နဲ့ပတ်သက်ပြီးဝိသုဒ္ဓိမေအထက်ကရာကဘယ်လိုညွှန်ကြားချက်သတ်မှတ်ချက်ပေးထားသလဲဘုဒ္ဓဘုဒ္ဓောကတိပနာတတိထပိတဝါဘဝင်တတိဝါဘာဝနာတံပိစတိဝင်လေထွက်လေထိတိသွားတဲ့နေရာမှာတတိကိုစွတ်စွတ်မြဲမြဲကတ်ထားတဲ့ပုဂ္ဂိုလ်တန်တန်မှားသာလျင်အာနာပါနတတိသမာဓိဘာဝနာတိပြည်စည်းပြည့်စုံနိုင်တယ်လို့ဒီလိုစိကံတမချက်ပေးထားတယ်ဝင်လေထွက်လေထိတဲ့နေရာကိုလည်းနာတိကဲကနာတိပြဥဒ္ဒရောထအထက်နှုတ်ခမ်းဆိုပြီးဒီလိုနေရာနှစ်ခုသတ်မှတ်ပေးထားတယ်နာတိပြမှာဝင်လေထွက်လေကထင်ရှားရင်နာတိပြမှာစိုက်ပြီးရှုပါအထက်နှုတ်ခမ်းမှာဝင်လေထွက်လေထိမှုကထင်ရှားရင်အထက်နှုတ်ခမ်းမှာစိုက်ပြီးရှုပါဘာကိုရှုရမလဲလို့မေးတော့အတ္တတပတ္တတသို့မဟုတ်အာနာပါဏဝင်လေထွက်လေဘာကိုရှုရမလဲဝင်လေထွက်လေကိုရှုရမယ်ထိတဲ့တက်တက်ကိုရှုရမလားဆိုတော့မဟုတ်ပါဘူးနော်ထိတဲ့နေရာကနေစောင့်ပြီးတော့ထိမှုထင်ရှားတဲ့နေရာကစောင့်ပြီးဝင်လေထွက်လေကိုရှုရမယ်ပုံစံတစ်ခုပြောမယ်တစ်တုံးတုံးကိုတစ်ဖက်ထိုးလွှာလေးနဲ့ဖြတ်တယ်ဆိုကြစို့တစ်တုံးနဲ့လွှတ်နဲ့ထိနေပြီထိလိုက်တဲ့နေရာကနေစောင့်ပြီးတော့ဒီလွှတ်ကိုကြည့်တယ်ကြည့်တာကတစ်တုံးကိုကြည့်တာလားလွှတ်ကိုကြည့်တာလားလို့မေးရင်လွှတ်ကိုကြည့်တယ်ဒါပြည့်နဲ့ဒီလွှတ်ကဟိုဘက်တစ်တုံးဟိုဘက်ကိုသွားလိုက်မိမိဘက်ကိုပြန်လာလိုက်ဆွဲလိုက်တွန်းလိုက်လုပ်နေတော့လွှတ်ကငြိမ်ငြိမ်နေသလားမငြိမ်ဘူးဟိုဘက်သွားလိုက်ဒီဘက်လာလိုက်ဟိုဘက်သွားလိုက်ဒီဘက်လာလိုက်နေတော့လွှတ်သွားတဲ့နောက်ကိုလျှောက်ပြီးလိုက်နေရင်စိတ်ကငြိမ်သက်မှုမဖြစ်ဘူးဒါကြောင့်ဘယ်နေရာကနေစောင့်ပြီးတော့ဒီလွှတ်ကိုကြည့်ရမလဲသစ်တုံးနဲ့လွှတ်နဲ့ထိတဲ့နေရာကစောင့်ပြီးတော့ကြည့်ပါဒီနည်းတော့သစ်တုံးကနေစောင့်ပြီးတော့ကြည့်ပါကြည့်ရမှာကသစ်တုံးကိုကြည့်ရမှာလားလွှတ်ကိုကြည့်ရမှာလားလွှတ်ကိုကြည့်ရမှာအဲ့ဒီပုံစံအတိုင်းပဲဝင်လေထွက်လေကလွှတ်လေးနဲ့တူပါတယ်နာသီးပြတော့မို့အထက်နှုတ်ခမ်းအရက်ကသစ်တုံးနဲ့တူတယ်သစ်တုံးနဲ့တူတဲ့နာသီးပြတော့မို့အထက်နှုတ်ခမ်းကစောင့်ပြီးတော့ဝင်လေထွက်လေဆိုတဲ့လွှတ်ကိုစောင့်ကြည့်ပါတဲ့နော်စောင့်ကြည့်လိုက်တဲ့အခါမှာဒီလေကအထက်ဝင်ရင်အထက်ကိုလိုက်ကြည့်ရမလားမကြည့်ရဘူးအပြင်ထွက်ခဲ့ရင်အပြင်ကိုလိုက်ကြည့်ရမလားမကြည့်ရဘူးအဲ့ဒီစည်းကမ်းကသိအရေးကြီးတယ်မိမိတို့ကဇန်တမာတိကဲ့သို့သောစွမ်းအင်ထက်မြက်နေတဲ့တမာတိတစ်ခုခုကိုလိုလားတောင့်တခဲ့တယ်ဆိုရင်ဒီစည်းကမ်းလေးတွေကိုရိုးရိုးသေးသေးဥထရွယ်ပန်းစင်ပြီးတော့လိုက်နာဖို့တော့မလိုဘူးလားလိုအပ်နေတယ်နော်ပြီးတော့ဒီအာနာပါနကမ္မဋ္ဌာန်းကိုအထုတ်တဲ့အပိုင်းမှာနာသီမြတ်မှာဝင်လေတွက်လေထိတာကထင်ရှားရင်နာသီမြတ်ကစောင့်ပြီးတော့လေကိုကြည့်ပါထိမှုကိုကြည့်ရမှာလားလေကိုကြည့်ရမှာလားလေကိုကြည့်တယ်အထက်နှုတ်ခမ်းမှာထိတာကထင်ရှားခဲ့ရင်အထက်နှုတ်ခမ်းကနေစောင့်ပြီးတော့ထိတဲ့လေကိုကြည့်ပါထိတဲ့တက်တက်ကိုကြည့်ရမှာလားမဟုတ်ဘူးနော်ထိတဲ့လေကိုကြည့်ရမှာအဲ့ဒီလေလေးမှာစိတ်ကလေးကိုညင်အောင်ကတ်ထားကတ်လိုက်တဲ့အချိန်ခါမှာစိတ်ကမငြိမ်မသက်ဖြစ်ခဲ့ရင်တော့အထက်ကရာကြီးများကရေတွတ်တဲ့ဤကိုအသုံးပြုဖို့ရန်အတွက်သတ်မှတ်ပေးထားပါတယ်ဝင်လေထွက်လေနှစ်ခုပေါင်းကို1ဝင်လေထွက်လေ2ဝင်လေထွက်လေ3ဝင်လေထွက်လေ4ဝင်လေထွက်လေ5ဝင်လေထွက်လေ6ဝင်လေထွက်လေ9ဝင်လေထွက်လေ8တော့လောက်ပြီဆိုကြစို့နော်အဲဒီလိုရေတွက်လိုက်တဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ဘက်ကစိတ်တက်ခပ်ပြင်းပြင်းလေးဆုံးဖြတ်ချက်ချပြီးရှုဖို့တော့လိုတယ်ဒီကနေရှေ့အထိငါစိတ်ဘယ်မှမထွက်စေရလို့ဒီလိုစိတ်တင်းတင်းထပ်ပြီးတော့ရေတွက်ပါအဲဒီလိုရေတွက်တဲ့နည်းနဲ့ရေတွက်တော့လဲတချို့ယောဂီပုဂ္ဂိုလ်တွေကဆင်ခြင်ပေးကြပြန်တယ်ရေတွက်ပြီးနေလို့ဗျာတဲ့ဝင်လေထွက်လေနှစ်ခုပေါင်းကိုတိတ်လို့ရေတွက်လိုက်လို့ရှိရင်အဲ့နှစ်ခုမပြည့်ခင်မှာပဲစိတ်ကအပြင်ထွက်သွားပြန်တယ်တဲ့ဒီတော့မလုပ်ရပြန်လဲနောက်ထပ်စပန်းချင်းသမားရေတွက်တဲ့နည်းဆိုတာအထက်ကရာများမှာဖော်ပြထားတယ်စပန်းချင်းတဲ့ပုဂ္ဂိုလ်တွေကစပန်းကိုတောင်းတဲ့ချင်းပြီဆိုလို့ရှိရင်ဒီတောင်းတဲ့ကိုစပန်းစထည့်တဲ့အချိန်ကနေပြီးတောင်းတဲ့ကိုစပန်းပြည့်ပြီပြည့်တဲ့အထိပြည့်ပြီးတော့ဟိုဘက်ကိုလောင်းလိုက်တဲ့အခါစပန်းမကုန်းမချင်းတို့ကဘာရေတွက်တယ်လဲတီဒီလိုပဲရေတွက်သွားတယ်စပန်းစချင်းတဲ့အချိန်ကနေပြီးတော့လောင်းလို့ကုန်းတဲ့အချိန်အထိကိုတစ်လိုပဲရေတွက်တယ်ရေတွက်ပြီးလို့စပန်းတောင်းထဲမှာကုံသွားပြီဆိုနှစ်ဆုံစပြီးရေတွက်ပြီစပန်းတွေထဲတယ်ပြည့်လာပြီနှစ်ပဲပြည့်ပြီဟိုဘက်လောင်းလဲနှစ်ပဲအဲ့တော့နှစ်ဒီလိုပဲလျှောက်ရေတွက်တယ်အဲ့ဒီပုံစံအတိုင်းပဲ
ယောဂီပုဂ္ဂိုလ်ကဒီစဘာချင်းသမားရည်တွက်တဲ့နည်းစနစ်ဖြင့်ဝင်လေမှလည်းတစ်ဖလေမှလည်းတစ်မရင်နဲ့လေဟုတ်တယ်မဟုတ်လားစိတ်ကသူကတိတ်ထွက်နေပြီဆိုတာကိုဘာဖြစ်လို့ထွက်တယ်လဲခဏခဏသတိရနေတယ်ရွာလည်းသတိရတယ်အိမ်လည်းသတိရတယ်ဟိုလူလည်းသတိရတယ်ဒီလူလည်းသတိရတယ်အဲ့လိုသတိရတဲ့ပုဂ္ဂိုလ်တွေအတွက်နီးပေးနေတာပဲနော်အဲ့တော့ဝင်လေမှ2ဖလေလည်း2ဝင်လေ3ဖလေလည်း3စသည်ဖြင့်အဲ့ဒီလို1ကနေ8လောက်အထိရည်တွက်ကြည့်ပါသို့တော့1က30အထိလည်းရည်တွက်နိုင်တယ်1က9အထိလည်းရည်တွက်နိုင်ပါတယ်9ထက်လည်းမလျော့စေနဲ့30ထက်လည်းမပေါ်ပါစေနဲ့ဆိုပြီးဒီလိုသတ်မှတ်ချက်ရှိတယ်အဲ့ဒီလိုရည်တွက်လိုက်တဲ့အပိုင်းမှာတဖြည်းဖြည်းရည်တွက်ခြင်းကရဏာနည်းရဲ့စွမ်းအင်ကြောင့်တဖြည်းဖြည်းစိတ်ကတော့ငြိမ်သက်သွားတတ်တဲ့သဘောရှိပါတယ်မငြိမ်လဲငြိမ်အောင်ကြိုးစားအထုတ်မယ်ဆိုတဲ့အလွန်ပြင်းထန်နေတဲ့သမဗဒံလုံးလဝရိယရှိဖို့တော့လိုတယ်စိတ်ဓာတ်ကိုတင်းထားဖို့တော့လိုတယ်ဒီပိုင်းမှာနော်ရှော့ပေါ့ပေါ့လေးထားရင်စိတ်ကသူကအာယုံအမျိုးမျိုးမှာကျက်စားလာတဲ့ဝါဒနာစရိုက်တွေကသန္တရာတစ်လျှောက်ဖြစ်နေတော့ခုလိုစိတ်ဓာတ်ကိုတဏှာမှာဆွဲစွတ်ပြီးတော့ထိမ့်ချုပ်လိုက်တဲ့အပိုင်းမှာလွယ်နဲ့ထိမ့်ချုပ်လို့တော့မရနိုင်ဘူးဒါကြောင့်အမှန်တန်ပြင်းထန်နေတဲ့ဇွဲလုံးလဝရိယသမဗဒလုံးလဝရိယရှိဖို့တော့လိုအပ်တယ်။ဘာကြောင့်ဒီလိုစိတ်ကိုမာတိထူထောင်နေရတယ်လို့မေးရင်အကြောင်းရှိပါတယ်နော်။စိတ်ဓာတ်မှာစွမ်းအားလေးတွေရှိတယ်။ဒီစိတ်ဓာတ်စွမ်းအင်ကဘယ်ခါမှစွမ်းအားကြီးမှလာတယ်လို့မေးတော့ဘုန်းကြီးတို့နေအောင်ကြီးရဲ့စွမ်းအင်ကိုမှန်မလို့တစ်ခုဖြင့်ဆွဲစုပေးလိုက်တဲ့အချိန်ခါမှာမိထတောက်နိုင်တဲ့စွမ်းအင်တွေပေါ်မလာဘူးလားပေါ်လာတယ်အဲ့ဒီပုံစံအတိုင်းပဲစိတ်ဓာတ်ကိုအာယုန်တစ်ခုအပေါ်မှာဆွဲစုပေးလိုက်တဲ့အချိန်ခါမှာဒီစိတ်ဓာတ်မှာတရားဝရိယတတိသမารိပညာဆိုတဲ့စွမ်းအင်တွေထက်မြက်ဆူရှာလာတတ်ပါတယ်တရားဆိုတာကယုံကြည်ချက်ပေါ့ခုအာနာပါနကမ္မထံအထုတ်ရင်ဒီဝေလေတွက်လေကိုရှုပွားသုံးသပ်ခြင်းသည်ပရမဇန်သမာဓိဒုတိယဇန်သမာဓိတတိယဇန်သမာဓိသရုပ်ဇန်သမာဓိတွေကိုရရှိနိုင်တယ်လို့ဒီယုံကြည်ချက်ရှိရမယ်ဒီသမာဓိကိုအခြေခံပြီးတော့ယုတ်တိဏ္ဍနေသိသိအကြောင်းတရားတွေကိုရှာဖွေပြီးအကြောင်းတရားနှင့်တကွဒီယုတ်နံတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုပွားသုံးသပ်နိုင်ခဲ့မယ်ဆိုရင်လည်းအရဟတဖို့ပေါ့ရောက်နိုင်တယ်ဆိုတဲ့ဒီယုံကြည်ချက်တွေခံရင်မြဲမြဲရှိဖို့တော့လိုတယ်မယုံနေုံနဲ့မျှော်သွေးစမ်းတဲ့ပုံစံဖြင့်တရားကိုလက်စမ်းတတ်နေမယ်ဆိုရင်တော့ဒီပုဂ္ဂိုလ်တန်တန်မှာအထင်တန်ကြနေတဲ့စွမ်းအင်တွေစိတ်ရဲ့စွမ်းအင်တွေပေါ်လာနိုင်ပါမလားမပေါ်လာနိုင်ဘူးဒါတယုံကြည်ချက်တရားတရားရှိဖို့လိုတယ်ဝရိယကြိုးစားအထုတ်တဲ့လုံးလဝရိယရှိဖို့လိုတယ်တတိခိုင်မြဲတဲ့တတိရှိဖို့လိုတယ်သမာဓိဒီဝင်လေတွက်လေအာယုန်၌ခိုင်မြဲတဲ့သမာဓိရှိဖို့လိုတယ်ပညာဒီဝင်လေတွက်လေကိုကြကြနနထွန်းထွန်းသိနေတဲ့သမ္ပဇဉ္ဉာဏ်ရှိဖို့လိုတယ်တရားဝရိယတတိသမာဓိပညာပဲဒီဥစ္စာကစိတ်ဓာတ်ကိုထိမ့်ချုပ်ထားနိုင်တဲ့စွမ်းအားတွေဖြစ်ခြင်းကြောင့်သူတို့ကိုဣန္ဒြေလို့လည်းခေါ်တယ်စိတ်ရဲ့စွမ်းအင်တွေဖြစ်ခြင်းကြောင့်သူတို့ကိုဗလဘိုလ်လို့လည်းခေါ်တယ်ခွန်အားတွေပဲစိတ်ရဲ့ခွန်အားကြီး၅ခုပဲဒီစိတ်ဓာတ်ရဲ့စွမ်းအင်ခွန်အားကြီး၅ခုဟာငြိမ်ဝဲစွာကပ်ပြီးအာယုန်တစ်ခုပေါ်မှာဆွဲပြီးတော့စိတ်ဓာတ်ကိုစုပေးလိုက်ရင်ဒီစွမ်းအင်ကြီး၅ခုကတဖြည်းဖြည်းကြီးထွားလာတယ်ရင့်ကျက်လာတယ်ရင့်ကျက်လာတဲ့အတက်ဒီစွမ်းအင်တွေကလင်းအောင်ကြီးကိုဖြစ်စေနိုင်တဲ့စွမ်းအင်အထိတစ်ဆင့်တိုးတက်လာတတ်ပါတယ်ဒါရင်လဲဆိုတော့မကသေးဘူးခန္ဓာဝက်ကတန်ရုပ်ပါဠိတော်ခန္ဓာသုတ်တံမှာရောဟောသစ္စာဝက်ကတန်ရုပ်ပါဠိတော်သမာဓိသုတ်တံမှာရောခန္ဓာဝက်ကတန်ရုပ်ပါဠိတော်သမာဓိသုတ်တံမှာရောသမာဓိသုတ်တံနှမျိုးလုံးမှာမြတ်စွာဘုရားကဒီသမာဓိရဲ့စွမ်းအင်လေးတွေကိုဟောထားပါတယ်ဘယ်လိုဟောထားလဲသမာဓိဘိက္ခဝေဘဝေထသမာဟိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပသနာတိဘိက္ခဝေจิตယံတို့သမာဓိကိုဘဝေထပွားများကြပါကုန်လော့သမာဟိတောသမာဓိရှိတဲ့ယဟန်တော်သည်ယထဗုဒ္ဓံမဖောက်မပြဟုတ်တိုင်းမှန်စွာပသနာတိကွက်ကွက်ပြပြတိจิตယံတို့သမာဓိကိုပွားများကြပါထူထောင်ကြပါသမာဓိရှိနေတဲ့ယဟန်တော်သည်မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိပါတယ်။ဘာတွေကိုမဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိတယ်လဲ။ဣတိရူပံဣတိရူပတသမုဒိယဣတိရူပတအထင်ကမောဤကယုတ်တရားလို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်။ဤကယုတ်တရားရဲ့ဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောလို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်။ဤကယုတ်တရားရဲ့ချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောလို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်
iti vedana ya tamodiya iti vedana ya atthangamo စသည်ဖြင့်ပုံစံတူဟောထားတယ်ဒီဟောကြားချက်တွေကိုခြုံငုံပြီးပြောမယ်ဆိုရင်ဤကယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်လို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်ဤကယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ရဲ့ဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောလို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်ဤကယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ရဲ့ချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောလို့မဖောက်မပြဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိမယ်အဲ့ဒီလိုဟုတ်တိုင်းမှန်စွာကွက်ကွက်ပြပြသိရှိဖို့ရန်အတွက်သင်္ချေသားတို့သင်္ချေသမီးတို့တထွေသည်သမာဓိကိုထူထောင်ကြပါလို့ဒီလိုမြတ်စွာဘုရားကတိုက်တွန်းထားတယ်ဒီညလည်းတိုက်တွန်းရုံနဲ့ပဲအဆုံးသတ်ရမယ်ထင်တယ်နော်